အရာဝတီတိုင်းဒေသကြီးကန်ကြီးတောင်မြို့နယ်ကဝါမုံအထက်ကျုပ်ဆက်ယုံဟာတရုတ်နိုင်ငံမှာဖြစ်ပေါ်နေတဲ့ကိုရိုနာဗိုင်းရပ်စ်ရောဂါအခြေအနေတွေကြောင့်ကုန်ချမ်းပစ္စည်းတွေပြတ်တောက်ခဲ့ပြီးဖေဖော်ဝါရီလ20ရက်နေ့မှာဆက်ယုံကိုရက်အကန့်အသတ်မရှိရပ်နားကြောင်းကြေညာခဲ့တယ်လို့ဆက်ယုံတာဝန်ရှိသူတွေကပြောပါတယ်။ဆက်ယုံရက်အကန့်အသတ်မရှိပိတ်ထားတဲ့ပတ်သက်လို့ဖေဖော်ဝါရီလလောက်ခလာစာကြိုတင်အကြောင်းကြားတလာစာနှစ်အလိုက်အလုံရက်ဆဲနှစ်နာချင်းနဲ့အချိုးကြားလုံသက်ခွင့်ကြေးတွေကိုတခါတည်းပေးချေသွားမယ်လို့ဆက်ယုံကထုတ်ပြန်ကြေညာထားပါတယ်။အခုလိုဖြစ်တော့အလုံးကအလုတ်လက်မဲ့ဖြစ်ပြီးစာဝတ်နေရေးအခက်ခဲတွေကြုံတွေ့လာရမယ်လို့ဆက်ယုံအလုံးသမားတမကခေါင်းဆောင်တယောက်ကမစုပုံချက်ကဒီဝီကိုပြောပါရစေ။ဆက်ယုံဟာယာယီရနာအကြောင်းကြေညာချိန်မှာ20ကျွေးနေမှာအလုတ်လုံးဝလာမစင်းဘူးနဲ့လစာလာထုတ်တဲ့အချိန်မှာဆက်ယုံကပေးအပ်ထားတဲ့ယူနီဖောင်းနဲ့ဝန်ထမ်းကတ်တွေကိုတခါတည်းပြန်လဲအနံ့မှုကြေညာခဲ့တဲ့အတွက်ဆက်ယုံအလုံးသမားတထောင်ကျော်ကအလုတ်ပြန်လဲမရရှိတော့မှာကိုစိုးရိမ်နေကြပါရဲ့ရှင်။